အလုံးပဲမင်္ဂလာပါခင်ဗျာအနာဂတ်ကိုဖတ်ကြားတဲ့လက္ခဏာပညာနဲ့ပတ်သက်ပြီးသင်ရဲ့အနာဂတ်ကိုကောင်းကောင်းကြီးဖတ်ကြားနိုင်တဲ့အမတ်သင်္ကေတလေးတွေအကြောင်းကိုပြောပြချင်ပါတယ်ပုံမှာပြထားတဲ့အမတ်သင်္ကေတတွေကိုကြည့်ပါနံပါတ်1ကတော့ပုံမှာပြထားတဲ့အတိုင်းအသက်လမ်းကြောင်းကနေပြီးတော့ထောင်တက်လာတဲ့လမ်းကြောင်းဟာအပေါ်ဘက်မှာရှိတဲ့ညာလမ်းကြောင်းကိုသွားထိနေမယ်ဆိုရင်တော့သင်ကစီးပွားဥစ္စာတိုးတက်မယ်အိမ်ကြီးအိမ်ကောင်းတွေပိုင်ဆိုင်ပြီးတော့တကူဩဇာထမ်းမြတ်မယ်နောက်ပြီးအစိုးရဝန်ထမ်းဖြစ်မယ်ဆိုရင်ယာတုတက်တာတို့ဘာလို့ဖြစ်တတ်ပါလဲမိန်းကလေးတွေဆိုရင်တော့ခင်မွန်းကောင်းတွေရတတ်တယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်နံပါတ်2ကတော့ပုံမှာပြထားတဲ့အတိုင်းလက်ညိုးနဲ့လက်ကလေးကြားစနေဂျူခုံနဲ့ကြာသာပတိဂျူခုံကြားမှာတင်ရှားတဲ့ညောင်ရွက်တံတစ်ခုခုရှိခဲ့မယ်ဆိုရင်တင်းရဘဝမှာအလူကြီးတန်းကြီးတွေကြီးကြီးမားမားပေးရနိုင်ပါတယ်ဝန်ထမ်းအကြီးအကဲတွေနဲ့ယင်းဤကျွမ်းဝင်မှုခင်မင်မှုတွေရရှိတတ်တာတွေကိုပေါ်ပြတဲ့နမိတ်ပဲဖြစ်ပါတယ်နံပါတ်3ကတော့ပုံမှာပြထားတဲ့အတိုင်းလက်ကလေးအောင်စနေဂျူခုံပေါ်မှာရှိတဲ့ကံလန်းကြောင်းဟာအသက်လန်းကြောင်းကနေတဆင့်ညာလန်းကြောင်းနဲ့နှလုံးလန်းကြောင်းကိုဖြတ်တက်လာပြီးရက်တောင်ပုံတံဖြစ်နေခဲ့မယ်ဆိုရင်တော့သင်ကအသက်လက်ပိုင်းလောက်ကနေစပြီးတော့စီးပွားရေးတွေအဆအဆအယယအဆင်ပြေလာပြီးယာဓုဩဇာရှိတဲ့ချမ်းသာတဲ့သူတွေရဲ့အကူအညီထောက်ပံ့ကောင်းတွေရရှိလိမ့်မယ်လို့ပြနေတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်4ကတော့ပုံမှာပြထားတဲ့အတိုင်းလက်ညိုးနဲ့လက်ကလေးထိတ်ဒီမှာခုံးပွေလို့ခေါ်တဲ့ခေါင်းအုပ်ပွေရှိနေခဲ့မယ်ဆိုရင်ဒါဟာအလားပအမှုပညာဆိုင်ရာအလုပ်တွေနဲ့အကျိုးပေးအောင်မြင်မယ်ဆိုတဲ့နမိတ်ပုံပဲဖြစ်ပါတယ်။နံပါတ်5ကတော့ပုံမှာပြထားတဲ့အတိုင်းနှလုံးလန်းချောင်းပေါ်ကနေစတင်ထွက်လာတဲ့လက်သကြွယ်အောက်တနင်းကနေဂျိုခုံပေါ်မှာအောင်မြင်လန်းချောင်းဟာထွက်လာပြီးဘေးမှာအထောက်ကူလန်းချောင်းတွေနဲ့အတူထိပ်ပေါ်မှာကြာဖူးပုံ၊ကြောင်းမြတ်ရတနာပုံသင်္ကေတလေးရှိနေခဲ့မယ်ဆိုရင်တော့သင်ဟာကြောင်းမြတ်ရတနာရွှေလုပ်ငန်းတွေနဲ့ကြီးပွားအောင်မြင်ပြီးအောင်မြင်နေတဲ့သူတွေနဲ့လက်တွဲလှုပ်ဆောင်ရမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်6ကတော့ပုံမှာပြထားတဲ့အတိုင်းလက်တန်အောင်ဘုဒ္ဓဂျိုခုံပေါ်မှာနှလုံးလန်းချောင်းပေါ်ကနေစပြီးကျမ်းမာရေးလန်းချောင်းထွက်ပေါ်လာပြီးဒေါင်လိုက်မြင်းကိုခက်ဆွေဆွေမြင်းတစ်ခုဖြတ်ထားမယ်ဆိုရင်တော့နှလုံးနဲ့ပတ်သက်ပြီးကျမ်းမာရေးထိခိုက်ပြီးအလုတ်တွေမှာသူတစ်ပါးရဲ့ရုပ်တရက်အလိန်ခံရခြင်းတွေကိုကြုံတွေ့ရမယ်နမိတ်ပုံပဲဖြစ်ပါတယ်။နံပါတ်9ကတော့ပုံမှာပြထားတဲ့အတိုင်းညာလန်းချောင်းနဲ့နှလုံးလန်းချောင်းရဲ့အလဲစတုကန်လွင်ပြမှာအိမ်မှန်သင်္ကေတရှိနေမယ်ဆိုရင်တော့သင်ဟာအိုးအိမ်ချမ်းမြေတိုက်တာရင်ရထားတွေကိုပိုင်ဆိုင်နိုင်ပြီးကျောင်းစရက်စတဲ့သာသနိကအဆောက်အုံတွေကိုလူဒန်းနိုင်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်10ကတော့ပုံမှာပြထားတဲ့အတိုင်းညာလန်းကျောင်းဟာတနင်္လာဂျိုခုံဘက်မှာ၅ရုပ်ပုံတံသင်္ကေတရှိနေခဲ့မယ်ဆိုရင်တော့သင်ကရေထွက်ကုန်တွင်ထွက်ပစ္စည်းစတာတွေနဲ့အကျိုးပေးမယ်နမိတ်ပဲဖြစ်ပါတယ်။နံပါတ်9ကတော့ပုံမှာပြထားတဲ့အတိုင်းလက်ဖနောက်စွန်းမှာဒေါင်လိုက်မြင်းတွေကတ်ဆောင်ဆောင်ဖြစ်ပေါ်နေမယ်ဆိုရင်သင်ဟာပြည်တွင်းပြည်ပခရီးသွားရတာတွေကိုမကြာခဏလောက်ရမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။သင်ရဲ့လက်မှာကောဘယ်လိုသင်္ကေတတွေပါနေပါသလဲ။သင်ရဲ့လက်ကိုပြန်ကြည့်လိုက်ပါ။အားလုံးကံကောင်းကြပါစေ။